အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတို့ကိုလက်ရှိကျွန်တော်တော်တော်လေးကိုအမီများတဲ့မိကွန်တစ်ခုပြည့်တဲ့အခုကျွန်တော် playload 2.0ဟာတဏျက်နေ့မှာကျွန်တော် game နဲ့မှာထွတ်ရှိလာမလဲနောက်တစ်ခုက infection mode ကတော့ကျွန်တော်ဘယ်နေ့ထွတ်ရှိလာမလဲဒါလေးနဲ့ပတ်သက်ပြီးမှဒီမှာတကယ်ချင်းတို့ကိုထွတ်ရှိလာမယ့်ရက်အတိအကျကိုကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ โอเคဒါဆိုကျွန်တော်ပထမဦးဆုံးတကယ်ချင်းအားလုံးမသိတဲ့အတိုင်း PUBG Mobile ဘက်ကနေလုံခဲ့တဲ့တပတ်အရှိလောက်တုံးကရင်ဒီကကျွန်တော်ပေးလို့2.0နဲ့ပတ်သက် ਈ မှသူရဲ့ social media site တွေဖြစ်တဲ့ Twitter ပြောမလား Instagram ပြောမလား Facebook ပြောမလားနောက်တစ်ခုကကျွန်တော် Discord ပြောမလားအစားရှိတဲ့ social media site တွေမှာဒီကကျွန်တော်ပေးလို့2.0ရဲ့ပုံရိပ်တွေကိုတရက်ကိုတပုံတပုံကျွန်တော်လင်းနေတာကိုတွေးမြင်ရမှာပဲဖြစ်ပါလေဗျဒါမှမဟုတ်လဲကျွန်တော် PUBG Mobile ဘက်ကနေပုံမဲ့လင်းတာဖြစ်ပါလေဘဲတော့ထွက်လာမလဲရက်စွဲအတိအကျဖော်ပြတာမျိုးတော့မရှိသေးပါဘူးဗျဒါမှမဟုတ် တဲ့ငယ်ချင်းတို့အတွက်သတင်းကောင်းတစ်ခုရှိပါတယ်ဘာလဲဆိုတော့မိနစ်လောကကျွန်တော် PUBG Mobile KI Instagram Official လာနေဒီမှာဆိုဗီဒီယိုတစ်ခု post လောက်ထားလာရှိပါတယ်ဒီရက်ကျွန်တော် Auto Bala ရဲ့ကျွန်တော် patch note ပဲပြပါနေဗျာအမှမကျွန်တော်ဘာပေါ်ပြပေးထားလာရှိလဲဆိုတော့ ဒီမှာတကယ်ချင်းနဲ့အားလုံးပဲမြင်တဲ့အတိုင်း9ရက်နေ့အော်တိုပါဆိုပြီးပေးလု2.0တွေးမြင်ရမယ်ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဗျ။ဟုတ်ပါတယ်ဗျ။ဒါဆိုရင်တကယ်ချင်းအားလုံးအနေနဲ့မနေ့က9ရက်နေ့ဖြစ်ပါတယ်မနေ့ကကြာရင်ဒီရက်ကျွန်တော်ပေးလု2.0ကိုဂိမ်းထဲမှာတွေးမြင်ရမှာဖြစ်ပါတယ်။ဒီမှာကျွန်တော်မနေ့ပိုင်းလောက်မှတကယ်ချင်းတို့တွေ update တွေးမြင်ရမှာဖြစ်ပါတယ်ပေးလု2.0ပေါ့ဗျာ။ဒါမှမဟုတ်ကျွန်တော် update လုပ်ရမလားဒီတိုင်းပဲကျွန်တော်အော်တိုပါလာမလားဆိုတော့ကျွန်တော်စောင့်မြော်ရမှာဖြစ်ပါတယ်။ကျွန်တော်အမြင်ကိုပြရမယ်ဆိုရင်တော့ update လုပ်ရဖို့အခွင့်အလမ်းများပါတယ်ဗျ။ update လို့ရတယ်ကျွန်တော် MB လောက် update လုပ်ရမှာဖြစ်ပါတယ်ဟိုလိုကျွန်တော် game တစ်ခုလုံးကို update လုပ်စီရတော့မလို့ပါ우ဗျခေတ္တဆက်တကယ်ချင်းအားလုံးအနည်းပေးလို့2 point ယူပဲတော့လာမလဲဆိုတော့တည်သွားပြီလို့ကျွန်တော်မျော်လေးမာရွာဒါတော့ကျွန်တော် PUBG Mobile Korea ဒီမှာဆို Instagram Official လာနေပေါ်ပြပေးထားတာပဲဖြစ်ပါတယ်ဗျကျွန်တော်မနေ့ကပေးလို့2 point ကိုထွက်လာပြီးဆိုရင်တကယ်ချင်းတော့အနည်းပေးလို့2 point ကိုနဲ့ပတ်သက်အိမ်မတည်ထားတင်းတဲ့အချက်ပေးလို့2 point မှာဘလို့အစ်တကြီးပါဝင်လာလဲ တလီနိယပတ်တိုင်းမှာကျွန်တော်တငယ်ချင်းတို့ကိုဗီဒီယိုအသေးစိတ်တပုတ်တင်ပေးပါမယ်ဗျာနောက်တစ်ခုကဒီကကျွန်တော်ပေးလို့2 point ယူနေတဲ့ပတ်သက်ပြီးမှ event အနေနဲ့ထွက်ရှိထားဖို့ရှိပါတယ် achievement တွေလာဖို့ရှိပါတယ်ဗျာအကုန်လုံးကိုတငယ်ချင်းတို့အတွက်ကျွန်တော်ဗီဒီယိုတင်ပေးဖို့ကြိုးစားပါမယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု infection mode ကျွန်တော်ပြောနေတဲ့ zombie mode ကတော့ကျွန်တော်အရင်ဗီဒီယိုမှာပြခဲ့တဲ့အတိုင်းပဲဒီလကကျွန်တော်23ရက်နေ့မှတွေ့မြင်ရမှာဖြစ်ပါတယ်အခုကတော့ကျွန်တော် chair park ထဲမှာလည်းတငယ်ချင်းတွေနဲ့ party mode ဆိုပြီးမှတခါကိုတွေ့မြင်ရမှာဖြစ်ပါတဲ့ zombie တွေနဲ့ fight ရမှာပဲဖြစ်ပါတယ်ဗျာ အမှလည်းသူတွေပတ်သက်တဲ့အချီးမန့်လေးတွေလာဖို့ရှိပါတယ်တကယ်ချင်းတို့ကျွန်တော်ဗီဒီယိုအသေးသေးအချင်းကြမှာတင်ပြဖို့ဇူးစားချိပါမယ်ဗျာ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့မနေ့ပြန်အတွက်ကျွန်တော်အစရင်ပြင်ထားပါလို့ကျွန်တော်ပြောချင်ပါတယ်ဗျာ Okay ဒါဆိုကျွန်တော်ဒီဗီဒီယိုလေးရတော့တလောက်ပါလေဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ